မင်္ဂလာပါရှင် Good Morning News Channel ကနေပြန်လည်ကြိုဆိုလိုက်ပါတယ်ဒီကနေ့တင်ဆက်ပေးမှာကတော့လာရှိုးမြို့နယ်တွင်ရှိစစ်ကောင်စီတပ်များမှဒုတိယဗိုလ်မှူးကြီးတပ်ဦးဗိုလ်မှူး2ဦးဗိုလ်ကြီး5ဦးတို့ဦးဆောင်ပြီးစုစုပေါင်းတပ်ဖွဲ့ဝင်318ဦး MNDA ထံမှလက်နက်ချအလင်းဝင်စစ်ကောင်စီကိုပြန်လည်တိုက်ထုတ်ရန်မဟာမိတ်တပ်ဖွဲ့တွင်ပါဝင်လိုကြောင်းလက်နက်ချစစ်သားတွေကပြောဆိုရှမ်းပြည်နယ်မြောက်ပိုင်းလာရှိုးမြို့နယ်တွင်ရှိစစ်ကောင်စီတပ်များမှဒုတိယဗိုလ်မှူးကြီးတပ်ဦးဗိုလ်မှူး2ဦးပိုကြီးငါတို့ဦးဆောင်ပြီးစုစုပေါင်းတပ်ဖွဲ့ဝင်318ဦး MNDA ထံမှလက်နက်ချအလင်းဝင်ကြောင်း MNDA ကသတင်းထုတ်ပြန်ပါတယ်။ဇူလိုင်လ22ရက်နေ့မနက်10:00ချိန်စစ်ကောင်စီတပ်ကဒုဗိုလ်မှူးကြီးတပ်ဦးကဗိုလ်မှူးနောက်ကိုခေါ်ဆောင်ပြီးပိုကြီးငါနဲ့တပ်သားများပါဝင်စစ်ကောင်စီတပ်ဖွဲ့ဝင်စုစုပေါင်း318ဦးကို MNDA တပ်သို့လက်နက်ချအလင်းဝင်ခဲ့ပြီးမင်းအောင်လှိုင်ရဲ့အာဏာသိမ်းတပ်ကိုတိုက်ထုတ်ရန်မဟာမိတ်တပ်ဖွဲ့မှပါဝင်လို့ကြောင်းထုတ်ဖော်ပြောဆိုခဲ့ကြောင်းသိရှိရပါတယ်။MNDA နိုင်ငံရေးဌာနရဲ့ရှေ့နံလုပ်ငန်းဖွဲ့မှလက်နက်ချအလင်းဝင်လာသူတို့ကိုလက်ခံခဲ့ကြောင်းဌာနဆိုင်ရာဝန်ထမ်းတွေရဲ့လက်နက်ချမှုနဲ့တော်လှန်ရေးတိုက်ပွဲမှာပါဝင်လို့တဲ့ဆန္ဒကိုကြိုဆိုခဲ့ပြီးလူတိုင်းရဲ့ကိုယ်ရေးကိုယ်တာလုံခြုံမှုကိုအာမခံချက်ပေးထားကြောင်းသိရှိရပါတယ်။ MNDA တပ်ဖွဲ့ရဲ့မူဝါဒအရစစ်တုံးမန်းတွေအတွက်ဦးစားပေးကုသရေးမူဝါဒအရ MNDA တပ်ဖွဲ့သည်လက်နက်ချသောဝန်ထမ်းတွေအတွက်အခြေခံအသက်မွေးဝမ်းကြောင်းလုံခြုံမှုကိုသာမကထိခိုက်ဒဏ်ရာရရှိသူတွေနဲ့ဖျားနာသောဝန်ထမ်းတွေကိုအချိန်မီစေဝါကုသမှုပေးခဲ့ကြောင်းသိရှိရပါတယ်။ထို့အပြင်တပ်ဖွဲ့ဝင်များထံလက်နက်ချအလင်းဝင်သူတို့ကိုလက်ခံချင်း MNDA တပ်ဖွဲ့ကတနက်နဲ့လက်နက်ခဲအများအပြားကိုသိမ်းဆည်းရရှိခဲ့ကြောင်းလည်းသိရှိရပါတယ်ရှင်။ဆက်လက်ပြီးတင်ဆက်ပေးမယ့်အကြောင်းအရာကတော့လာရှိုခလာ68ကိုမြောက်ပိုင်းမဟာမိတ်တပ်တွေကအပီးတက်တိုက်ခိုက်သိမ်းပိုက်လိုက်ပြီးစစ်တပ်ဘက်ကအလောင်းများနဲ့လက်နက်ခဲများသိမ်းဆည်းရရှိရှမ်းပြည်နယ်မြောက်ပိုင်းလာရှိုမြို့နယ်ရှိခလာ68ကိုမြောက်ပိုင်းမဟာမိတ်တပ်တွေကအပီးတက်တိုက်ခိုက်သိမ်းပိုက်လိုက်ပြီးစစ်တပ်ဘက်ကအလောင်းနေနဲ့လက်နက်ခဲများသိမ်းဆည်းရရှိကြောင်းညီနောင်မဟာမိတ်တပ်ရှေ့တန်သတင်းမြစ်ကပြောဆိုပါတယ်လာရှိုမြို့ထွက်ရှိစစ်ကောင်စီရဲ့ခလာ68တက်စကန်ကို MNDA ဦးဆောင်တဲ့မြောက်ပိုင်းမဟာမိတ်တပ်တွေကသိမ်းပိုက်လိုက်ပြီးဖြစ်ကြောင်းစစ်သားအလောင်းနဲ့လက်နက်ကင်များရရှိထားပြီးအသေးစိတ်ကိုမကြမီသတင်းထုတ်ပြန်လိုက်ပြီးဖြစ်ကြောင်းသိရှိရပါတယ်။ခလာ68တက်မှာတည်ဆုံနေသောစစ်ကောင်စီတပ်တွေအလောင်းတွေကိုမြောက်ပိုင်းမဟာမိတ်တပ်တွေမှရဲဘော်တို့ကရိုက်ကူထားသောဗီဒီယိုကိုစစ်တပ်လော်ဘီတွေက MNDA တပ်သားများတည်ဆုံနေတဲ့အောင်ဝါဒဖြန့်မှုတွေလှုပ်ဆောင်နေကြကြောင်းအမေရိကန်မှာခလာ68တက်မှာစစ်သားရင်နဲ့ပြည်သူစစ်တွေအတုံးယုံတိတ်ဆုံးနေခြင်းဖြစ်ကြောင်းလည်းသိရှိရပါတယ်ရှင်။နောက်ထပ်တင်ဆက်ပေးမယ့်သတင်းတစ်ပုဒ်ကတော့ကပ္ပရှင်စီမြင့်တက်သဖြင့်မြမရွှေစီ360ကျော်မြင့်တက်အမေရိကန်ဒေါ်လာ4900ဝန်းကျင်မှာဈေးရှိနေကပ္ပရွှေစီနှုန်းကရွှေတောင်စားလင်အမေရိကန်ဒေါ်လာ2400ကျော်ထိမြင့်တက်သွားသဖြင့်မြမရွှေစီမှာအခရွေတကြတာလင်းသိန်း60ကျော်မြင့်တက်သွားကြောင်းဈေးကွက်တွင်ကနေစုံစမ်းသိရှင်းရပါတယ်။အရွက်ဈေးလည်းမာတယ်။ကမ္ဘာရွှေဈေးကလည်းရွှေတောင်စားကို2400ကျော်ရှိတယ်။အဲဒီတော့မြမရွှေဈေးကသိန်း60နဲ့5000ဈေးရှိတယ်။မြမရွှေကတော့စံချိန်တင်ဈေးပဲလို့ရန်ကုန်ရွှေကုန်သက်တောက်ကပြောပါတယ်။ပြည်ရင်းရွှေဈေးမှာစံချိန်တင်ဈေးနှုန်းဖြစ်ပေါ်နေတော့လေအယောင်မရှိပဲအဝယ်သားများပြားကြောင်းရွှေဆိုင်များတွင်လည်းအခောက်ရွှေမရောဘဲလက်ဝတ်ယတနာများသာရောင်းချကြောင်းမီးလင်းရွှေကအခောက်ရွှေတုံးဝယ်ယူလို့သူတွေဈေးကွက်မှာများပြားကြောင်းသိရှိရပါတယ်။ယင်းပြင်အမေရိကန်ဒေါ်လာမှာလည်းဒေါ်လာ4900ကျပ်နဲ့4950ကျပ်ကြောင်းဈေးရှိနေကြောင်းအရွက်အမေရိကန်ဒေါ်လာသီးသန့်ဝယ်ယူသူများပြားနေကြောင်းဈေးကွက်တင်ကနေစုံစမ်းသိရှိရပါတယ်ရှင်။နောက်ကိုင်းကစစ်တပ်ကပုံထက်ချင်းကိုကန်တက် MND ထိန်းချုပ်နေတဲ့ကိုကန်ဒေသနောက်ကိုင်းမြို့ကိုစစ်ကောင်စစ်တပ်ကဒီကနေ့ဇူလိုင်လ23ရက်နေ့မနေ့စောပိုင်းမှာပုံကျဲသွားလို့ဒေသခံချုပ်ကပြောပါတယ်။လောက်ကင်မျိုးကလည်း2မိနစ်လောက်ပဲသွားရတဲ့တုံချင်ရက်ွက်တဲကိုပုံကြောက်ပောက်ကွဲခဲ့ရလို့ဒေသခံတဲ့ကပြောဆိုထားပါတယ်ရှင်။ဆက်လက်ပြီးတင်ဆက်ပေးမှာကတော့စကိုင်းမင်းကိုမှာတိုက်ပွဲဖြစ်ပွားပြီးစစ်တပ်ဘက်က3သိန်းဆုံးစစ်တပ်ကအနီးနားရှိရှောင်းရွာကိုဝင်ရောက်မိရှုံနေပြီးသမိုင်းဝင်မြတ်သိန်းတန်ဖျားမိကိုစံစကိုင်းတိုင်းစကိုင်းမျိုးနဲ့မင်းကိုမှာတိုက်ပွဲဖြစ်ပွားပြီးစစ်တပ်ဘက်က3သိန်းဆုံးကစစ်တပ်ကမြတ်သိန်းတန်ဖျားမြောက်ဖက်ရှိရှောင်းရွာကိုဝင်ရောက်မိရှုံနေကြောင်းဒေသပြည်သူတွေကပြောကြားပါတယ်။ရှနေ့ဇူလိုင်လ23ရက်နေ့မနက်ပိုင်းမင်းကွန်ရဲစခန်းမှာစစ်သားရဲဖြူစောတီအင်အားတရာကျော်နဲ့စစ်ကြောင်းထိုးလာသဖြင့်ပြည်သူကာကွယ်ရေးတပ်ကတိုက်ခိုက်ရာအပြန်အလှန်ပစ်ခတ်တိုက်ပွဲဖြစ်ပွားခဲ့ကြောင်းစစ်တပ်ဘက်ကနေထိုင်ရဲအရာရှိတအုပ်ပါဝင်3သေဆုံးပြီးအများအပြားဒဏ်ရာရရှိခဲ့ကြောင်းထို့သို့တိုက်ခိုက်ခံရပြန်အောင်ကျွမ်းပတ်စစ်သားရဲဖြူစောတီကညသိန်းတန်ဖျားမြောက်ဖက်ရှိရှာရောက်ကြည့်ရကိုဝင်ရောက်မိရှုနေကြောင်းသိရပါတယ်။ရဲနဲ့ပြူတွေကမနက်ခင်ကင်ပတ်တွင် PDF ကားမြင်ပြီးလိုက်ပစ်တာ PDF တွေကလက်ဦးမှုရယူပြီးပြန်ပစ်တာမှရဲအကြီးပိုင်းတယောက်နဲ့ပြူနှစ်ယောက်သေပါတယ်။ဒဏ်ရာရရတာလည်းများတယ်။
အဲ့ဒါဖြစ်ပြီးတော့စစ်ခွေရဲခွေပြုတ်ခွေတွေကမြန်သိန်းနဲ့ဖျားမြောက်ဘက်ကရှာရောင်ရွာကိုဝင်ပြီးမီရှုံနေတာအခုထိမီရှုံနေတော့မယ်ရွာထဲမှာဝင်ရသေးဘူးလို့ဒေသနေပြည်သူတယောက်ကပြောကြားပါတယ်အကြပ်ဆက်တာရဲပြုစောထေကရှာရောင်ကျရာတွင်ဝင်ရောက်မီရှုံနေစဉ်စစ်ကောင်စီလက်ထက်မှာရဲရင်နဲ့ဝင်ဟင်မှာပြစ်ခတ်နေကြအကြပ်ဆက်တာရဲပြုစောထေကရှာရောင်ရွာကိုမီရှုံနေရမှာတမိုင်းဝင်မြန
မ်းမြင်နေရကြောင်းသိရပါတယ်။ပြည်သူတွေထိခိုက်မိတာမျိုးတော့မကြားမိသေးဘူး။ပြည်သူတွေကအစကတည်းကမီးရှို့မဲ့အထန်ချလို့ကြိုးရှောင်နေကြရတာ။သမိုင်းဝင်များတိုင်းတန်ဖျားနဲ့မီးနဲ့ငယ်ကိုပြီးပြက်စီတယ်။လင်းအင်းနဲ့လဲဝဲနေလို့ဒေသပြည်သူတောက်ကပြောဆိုထားပါတယ်ရှင်။နောက်ထပ်တင်ဆက်ပေးမှာကတော့ရန်ကုန်မှာမတရားကျူးမိန်ပေးတပ်ဖြတ်ခံခဲ့ရသောကိုချင်းမီကိုဖြိုးစရာသောကိုလှမျိုးအားကိုတူရအောင်တို့အတွက်နှစ်နှစ်ပြည့်လှူရှာမှုတွေပြုလုပ်ရန်ကုန်မြို့အင်းစိန်ထောင်တွင်မတရားကျူးမိန်ပေးတပ်ဖြတ်ခံခဲ့ရသောကိုချင်းမီကိုကိုကျော်မင်းယူကိုဖြိုးစရာသောခေါ်မောင်ကျော်ကိုလှမျိုးအားခေါ်ကိုမျိုးကိုအောင်တရားခေါ်ကိုကတုံးတို့အတွက်နှစ်နှစ်ပြည့်လှူရှာမှုတွေကိုယနေ့ပြုလုပ်ခဲ့ကြောင်းသိရပါသည်အဆိုပါလှူရှာမှုကိုရွှေပြည်သားမျိုးနဲ့ចောင်းသားများတမကဘာကတာများအဖွဲ့ချုပ်ရွှေပြည်သားမျိုးနဲ့တပိတ်ကော်မတီ SPTSC မျိုးဆက်တဲ့လူငယ်တပိတ်ကော်မတီတို့ပူးပေါင်းပြီးလှုပ်ဆောင်ခဲ့ခြင်းဖြစ်ကြောင်းသိရပါတယ်ရှင်။နောက်ဆက်အောင်ပြကြတဲ့အတွက်ထူးဝင်ကျေးဇူးတင်ရှိပါတယ်။အားလုံးပဲရှင်နဲ့ချက်မြကြပါစေရှင်။